မနက်စောစောအချိန်နနေမင်းကြီးသည်ထူးဆန်းသောဖြစ်စဉ်တစ်ခုကိုဖျက်ဆီးသွားခဲ့ပြီးကမ္ဘာမြေကြီးတစ်ခုလုံးတမိနစ်ခန့်မောက်မိုက်သွားခဲ့သည်နယူးဇီလန်နိုင်ငံရှိမိုဒယ်တစ်ခုတွင်ဇက်သည်ချွေးစင်းများဖြင့်လက်နိုးလာခဲ့သည်ပြတင်းပေါက်မှအပြင်သို့လမ်းကြည့်လိုက်သောအခါထူးဆန်းနေသောနေအောင်ကြီးကိုသတိထားမိလိုက်သည်ရေတောက်ရန်မိဖို့ချောင်နေသွားပြီးရေဒီယိုကိုဖွင့်ကြည့်တော့လဲဘာတန်မှထွက်မလာပဲငြိမ်သက်နေသည်ရီကက်ရှင်တို့ဖုံးဆက်ကြည့်တော့လဲမိသူမြပြန်မထူးသဖြင့်ဇက်တယောက်ကားမောင်းပြီးအပြင်သို့ထွက်လာခဲ့တော့သည်ဓာတ်ဆီဆိုင်တစ်ခုတွင်ရက်ပြီးစီဖြည့်ကငွေပေးရန်ရှာဖွေတော်လဲဆိုင်ထဲတွင်လူတစ်ယောက်မှမရှိချေလမ်းမများပေါ်တွင်လဲကားများကိုဒီအတိုင်းဆုံးပစ်ထားကြသည်အိမ်တလုံးရှိတွင်ရက်ပြီးတကားခောက်တော်လဲမိသူမြမရှိသဖြင့်တကားမှန်ကိုခွဲကအထဲဝင်ကြည့်သောအခါမိဖို့ချောင်တွင်ရေများလျက်နေသည်ကိုသာတွေ့ရပြီးလူသူကင်းမဲ့နေသည်မြို့ထဲသို့ရောက်ရှိလာသောအခါအခြေအနေကပိုရီဆိုးဝါးလာသည်လေရင်တစင်းပြက်ကြကအိမ်တလုံးပေါ်သို့ဖိမိထားတော်လဲထူးဆန်းသည်မှာတေဆုံးနေသောအလောင်းတစ်လောင်းမြပင်မတွေ့ရခြင်းဖြစ်သည်နောက်ဆုံးတွင်ဇက်သည်သူလှုပ်ရာကျော်တုတုဒေသနာစခန်းသို့ရောက်ရှိသွားခဲ့သည်ထိုနေရာတွင်ကွန်ပျူတာမှတဆင့်ကဘာတဝန်းလုံးကိုဆက်သွယ်ရန်စ조사တော်လဲအဆင်မပြေခဲ့ပဲ Project Flatlight အောင်မြင်စွာပြီးဆုံးသွားပြီဟုသောမက်ဆေ့ချ်တစ်ခုကိုသာတွေ့လိုက်ရသည်မြေအောက်တစ်ခွဲခန်းထဲသို့ဆင်းကြည့်လိုက်သောအခါထိန်းချုပ်ခန်းထိုင်ခုံပေါ်တွင်တေဆုံးနေသောလုတ်ဖော်ကိုင်ဖက်တဦးကိုတွေ့လိုက်ရသည်သူ၏လက်တွင်ပူလောင်ဒဏ်ရာများရှိပြီးမျက်လုံးများပြူးထွက်နေကမျက်နှာတွင်ထူးဆန်းသောဖုအပဲ့များထွက်အနေသည်ထိုအချိန်တွင်ကွန်ပျူတာမှရောင်ခြည်အနေရှိသဖြင့်တခွဲခန်းကိုပိတ်တော့မည်ဖြစ်ကြောင်းတတိပေးချက်ထွက်လာသည်ဇက်တီတငွေတိုင်ကြီးများကိုသုံးရပောက်ကွဲမှုတစ်ခုဖန်တီးကမြေအောက်ခန်းမှကန်ကောင်းထောက်မစွာထွက်ပြေးလွတ်မြောက်လာခဲ့သည်ဇက်တီရေဒီယိုလိုင်းမှတဆင့်သူ၏အမိနှင့်လိပ်စာကိုအဆက်မပြတ်ထုတ်လွှင့်ပြီးအသက်ရှင်ကျန်ရစ်သူများရှိပါကဆက်သွယ်ရန်အော်ဟစ်အကူအညီတောင်းခဲ့သည်သို့တော်ရပောင်းများစွာကြာသည့်အထိဘာထူးခြားမှုများရှိမလာခဲ့ချေအထီးကျန်ဆန်မှုနှင့်စိတ်ပြအားငယ်မှုများကြောင့်ဇက်တီစိတ်နှောက်သလိုဖြစ်လာခဲ့သည်သူသည်ပြတိုင်းမှပစ္စည်းများဖြင့်အလှဆင်ထားသောဆန်အင်ကြီးတစ်ခုတွင်နေထိုင်ကကမ္ဘာခေါင်းဆောင်များ၏ရုပ်တုများကိုမြခင်းပြင်တွင်စိုက်ထူပြီးမိမိကိုယ်ကမ္ဘာမြေတမရဟုကြေညာခဲ့သည်ဖျားเจ้าထဲသို့ဝင်ကယေရှုခရစ်တော်၏ရုပ်တုကိုတင်းနှင့်ဖြင့်ပစ်ချပြီးသူသည်သာဖျားသခင်ဖြစ်သည်ဟုအော်ဟစ်ကစိတ်ယူပေါက်ခဲ့သည်မိမိကိုယ်တတ်တည်ရန်အထိစ조사ခဲ့တော်လဲမအောင်မြင်ခဲ့ပေတနေ့တွင်ဇက်ခီရှေ့သို့အမျိုးသမီးတို့ဦးတင်းနှက်ကင်ကပေါ်လာခဲ့သည်သူမမိမာဂျိုအန်ဖြစ်သည်ကဘာပေါ်တွင်မိမိတယောက်တည်းမဟုတ်တော့ကြောင်းသိလိုက်ရသည့်အတွက်နှစ်ဦးသားဝမ်းသာအားရဖက်လဲတကင်းဖြစ်သွားကြသည်ဂျိုအန်၏ပြောပြချက်အရသူမသည်ဆေးရုံတွင်တေဆုံးနေသောကလေးငယ်တို့ကိုတွေ့ခဲ့ရကြောင်းသိရသည်သူတို့နှစ်ဦးသည်အတူတူခီးသွားရင်းနောက်ထပ်လူများကိုလိုက်လံရှာဖွေခဲ့ကြသည်ဇက်ကဂျိုအန်ကို Project Flatlight အကြောင်းရှင်းပြခဲ့သည်ထို project သည်အမေရိကန်တို့၏ရုပ်ဝက်ချက်ဖြစ်ပြီးကမ္ဘာမြေကြီးကိုစွမ်းအင်စရာကွက်ဖြင့်ဝန်းရံကလေယာဉ်များကိုလောင်စာဆီမလိုဘဲပြင်တန်းနိုင်ရန်စမ်းသပ်ခြင်းဖြစ်သည်သို့သောထိုစမ်းသပ်မှုချို့ယွင်းချက်ကြောင့်ယခုလိုလူသားအလုံးပျောက်ကွယ်သွားခြင်းဖြစ်နိုင်သည်မကြာမီမှာပင်သူတို့သည် AB ဟုခေါ်သောအခြားမျိုးသားတို့ဦးနှင့်ထပ်မံဆုံတွေ့ခဲ့သည်ထူးဆန်းသည်မှာသူတို့သုံးဦးစလုံးသည်ကဘာကြီးမှလူများပျောက်ကွယ်သွားသည့်အချိန်တိကျတွင်ဒေလူမျိုးသားဖြစ်ရများနှင့်ကြုံတွေ့ခဲ့ရခြင်းဖြစ်သည် AB သည်သူငယ်ချင်းဖြစ်သူနှင့်ရန်ဖြစ်ပြီးရေအောက်တွင်ဖိနစ်ထားခြင်းခံရစဉ်တတိလစ်သွားခဲ့သည်ဂျိုအန်သည်စံပင်60ကြောင့်တက်လိုက်ခံခဲ့ရသည်ဇက်သည်အရက်နှင့်ဆေးဝါးများကိုအလွန်အကျွံရောဆက်တောက်သုံးပြီးမိမိကိုယ်ဖျက်ဆီးရန်စ조사နေခဲ့သည်ထို့ကြောင့်ရင်းတို့သုံးဦးသည်ဖြစ်ပျက်ချိန်တွင်ခန္ဓာကိုယ်နှဒေဆုံးမှုဖြစ်ပေါ်နေခြင်းကြောင့်ထိုဆိုးကျိုးဖြစ်စဉ်မှလွတ်မြောက်ကအသက်ရှင်ကျန်ရစ်ခဲ့ခြင်းဟုကောက်ချက်ချခဲ့ကြသည် AB သည်စိတ်သဘောထားမတည်ငြိမ်သူတစ်ဦးဖြစ်သည်သူသည်သူငယ်ချင်းဖြစ်သူ၏ဇနီးကိုလိုချင်သဖြင့်သူငယ်ချင်းကိုတက်ခဲ့ကြောင်းဝန်ခံခဲ့သည်ထို့အပြင်ဇက်နှင့် AB တို့အကြားတွင်ဂျိုအန်ကိုအကြောင်းပြု၍အငင်းပွားမှုများနှင့်လူမျိုးရေးခွဲခြားတတ်သောရန်လိုမှုများဖြစ်ပွားလာခဲ့သည်သို့သောထိုထက်ပို၍အရေးကြီးသောအရာမှာကဘာကြီး၏တည်ငြိမ်မှုပြပြားနေခြင်းပင်ဇက်၏သူဒေသနာပြုချက်အရာနေမင်းကြီး၏လိုင်းထမှုများပုံမမြင့်တက်လာပြီးမကြာခင်စချလောင်ငါ၏တိဆောက်ပုံတစ်ခုလုံးပြိုလဲတော်မူဖြစ်သည်ထိုဖြစ်စဉ်ကိုတားဆီးရန်အတွက်လျှက်စစ်တပ်အားလိုင်းများကိုဖျက်ဆီးပြရမည်ဖြစ်သည်သူတို့သည်စစ်ကိုယ်တောင်တစ်ခုမှပောက်ကွဲစေတတ်သောပစ္စည်းများကိုထရက်ကားကြီးပေါ်သို့တင်ဆောင်ကာသူဒေသနာတခွဲခန်းသို့ဦးတည်ခဲ့ကြသည်သို့သောတခွဲခန်းနီးတွင်ရောင်ခြည်ပမာဏအလွန်မြင့်မားနေသဖြင့်ဘသူမှအထဲသို့ဝင်လင်မရချေဇက်တီအဝေးထိန်းစနစ်ဖြင့်ထရက်ကားကိုမောင်းနှင်ရန်မြို့ရဲသို့ပစ္စည်းသွားယူမည်ဟုအကြောင်းပြကာထွက်ခွာသွားခဲ့သည်သို့သောအမှန်တကယ်တွင်သူသည်ဘယ်မှမသွားဘဲဘုံများကိုမိမိနှလုံးခုန်နှုံးနှင့်ချိတ်ဆက်ကာထရက်ကားကိုကိုယ်တိုင်မောင်းနှင်ပြီးတခွဲခန်းထဲသို့အတင်းဝင်တိုက်ခဲ့တော်သည်ကြီးမားလာသောပောက်ကွဲမှုနှင့်ထူးဆန်းသောလင်းလက်မှုများပြီးတွင်ဇက်တီကမ်းခြေတစ်ခုပေါ်မှပြန်လည်နိုးထလာခဲ့သည်သို့သောထိုနေရာသည်သူတီးခဲ့သောကဘာမြေမဟုတ်တော့ချေမိုးကုတ်ဆက်ဝိုင်းတွင်အီယာမှလက်စွပ်ကွင်းကြီးပါရှိသောကြိုကြီးတစ်လုံးသည်ထူးဆန်းသောတိမ်တိုက်များထက်တွင်မြင့်တက်နေပြီးဇက်တယောက်အခြားစကြောင်ငါသို့မဟုတ်အခြားကဘာတစ်ခုသို့ရောက်ရှိသွားခြင်းဖြင့်ဇလန်းကပြီးဆုံးသွားခဲ့သည်ဒီလိုဇက်ကားကောင်းများကိုကြည့်ရှုနိုင်အောင်ကျွန်တော် channel လေးကို like and subscribe လေးလုပ်ပေးပါအောင်